တော်လိုင်းကြီးမှာမင်းမပါလို့ဘာမှမဖြစ်ဘူးမင်းပါလိုင်းပိုကောင်းတယ်တချို့လူတွေရှိပါအဲ့ဒါသိရမလားအဲ့လိုအလုံးမလုပ်ဘူးအဲ့လိုပဲခံနေတဲ့ဟုတ်ကဲ့အားလုံးပဲမလားဗျာဒါကျွန်တော်တို့မတင်ဆက်ရတာကြာပြီဖြစ်တဲ့ပြည်သူအမှန်ငါတို့အတန်းအဲဒီအားကြတော့တကယ်တကူးတကပြည်သူအမှန်ငါတို့အတန်းပြည်သူအမှန်ငါတို့အတန်းအစီအစဉ်ပေါ့တကယ်တကူးတကဆိုတာကကျွန်တော်တို့လက်ရှိရောက်ရှိနေတဲ့နေရာဆိုလို့ရှိရင်ဒီညီငယ်ညီမငယ်တွေကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်နေရာရောက်နေဆိုတာကိုခံမှန်းလို့ရတယ်ပေါ့တကယ်အစီအမှန်နေရာခေအိုးကိုကျွန်တော်ခြေတန်းဆင်းပြီးနေရာအထိလာပြီးတော့မှကျွန်တော်ပြည်သူအမှန်ငါတို့အတန်းဆိုတဲ့အစီအစဉ်ကိုလောက်ရိုက်ကူးနေခြင်းဖြစ်တယ်အဲ့တော့ဒီမှာတော်လိုင်းအိမ်မှာတကယ်ကိုထဲထဲဝင်ပါနေတဲ့ညီငယ်ညီမငယ်တွေနဲ့ပတ်သက်ပြီးတော့နည်းနည်းမိကွန်းလေးညီနည်းမေးကြည့်တယ်ပေါ့နော်အဲ့တော့ဟိုတော်လိုင်းအိမ်မှာစပြီးတော့မှဘလို့စိတ်သက်တွေဘလို့အကြောင်းအရာတွေကြောင့်စပြီးပါဝင်လာရလဲဆိုတော့ဒါညီမအရင်စပြောပြဟုတ်ကဲ့ညီမဒီပထမဆုံးတော်လိုင်းအိမ်စဖြစ်တော့အိမ်ကမိသားစုချင်းတွေကြောင့်ဘာမှမလုပ်ပေးနိုင်ခဲ့သေးဘူးဒါပေမဲ့နောက်ပိုင်းကျတော့အိမ်အားတွေပါခွင့်ပြုချက်တွေနဲ့ညီမဒီမှာထောက်ပို့ရင်စလုပ်ပေးရဲ့အဲထောက်ပို့ရင်စလုပ်ပေးပြီးတော့နောက်ပိုင်းဒီမေအောင်လိုင်းတွေလောရက်တွေကိုလည်းညီမတို့ကဟိုမကြိုက်တာတော့မကြိုက်တဲ့ဖြစ်တဲ့ကြောင့်ညီမဒီဘက်ကိုအဲထောက်ပို့လောက်တာကိုလည်းခဏရင်နာပြီးတော့ဒီဘက်ကိုဒီညီမဒီတာဝန်ထမ်းဆောင်တဲ့ဒီစကြောင်းဘက်ကိုရောက်ရှိလာတယ်ပေါ့နော်အဲ့ဒီပြီးတော့ညီမဒီမေအောင်လိုင်းတို့ဘလို့လောက်ရမယ်ဆိုတော့ရည်ရွယ်ချက်တဲ့ညီမဒီထဲကိုရောက်ကြည့်ရတာပါအဲညီလေးနည်းနည်းရောအဲကျွန်တော်နေနေကျွန်တော်ကတော့ဒီအနာစသိမ့်ပြီးကြရပါဒီဆန္ဒပြတာတွေရောဗောဒီသူတို့ဆွဲတဲ့ငါးငါးကကြီးမျိုးအတားမျိုးတွေဗောနော်အဲအဲ့လိုမျိုးတွေနဲ့ကျွန်တော်ရှောင်ခဲ့ရတယ်ဗောရှောင်ခဲ့ပြီးတော့မှအဲကိုနဲ့တူတူဆန္ဒပြပြီးဒီလိုမျိုးပြဿနာတွေဖြစ်ခဲ့တဲ့တငယ်ချင်းတွေရဲဘော်ရဲဘက်တွေဗောဒီသူတွေအားလုံးကကျတော့ဒီလက်နက်ကင်နေနေမှာလက်နက်နေကင်နေကြပြီလွမြောက်နေပြီတခုရောက်နေကြပြီဗောအဲ့ဒီချိန်ကိုကျွန်တော်ပြန်ပြီးတော့ချိန်ဆက်တယ်အဲသူတို့နဲ့ကိုနဲ့အစားအုံးမဟိုအစားကကျတော့လမ်းတူတူဒီလမ်းကိုတူတူရှောက်ခဲ့ပြီဗောကိုကကျတော့ဒီအချိန်တွေတခုကြောင်းရှောင်ပြီးရတဲ့အချိန်တွေမှာသူတို့တောင်မှဒီကိုပြန်ရောက်နေဘာလို့မရောက်နိုင်ရမှာလဲသူတို့တော်ဒီလိုတော်လန်နေပြီငါတို့ဘာကြောင့်မလုံနိုင်ရမှာလဲဆိုရယ်စိတ်မျိုးနဲ့ကျွန်တော်ပြန်ပြောမှတောခုခဲ့ရတာပေါ့ဟိုအဲ့ချင်းတော့အများကြီးပေါ့ဟိုမိဘကလည်းကန့်ကွက်တာတွေရောတွားဖို့လာတွားရေးလာရေးခက်ခဲရဆဟိုအများကြီးလိုက်ဖမ်းနေရဆိုတော့အရင်တတိထားပြောမှဒါဒီဘက်ကိုကျွန်တော်ရောက်လာခဲ့ရတော့ဒါဒီညီငယ်ညီမငယ်တွေကဟိုပြောရမယ်ဆိုရင်တောခုရမို့အမှန်တရားဘက်ကနေရက်တီးတာနော်ဒါတော်တယ်မှာကိုယ်ဒီနေရရင်ခဏပါပဲနော်ခဏပဲလို့လေကိုယူဆတယ်ပေါ့နော်ဟိုပါပေါ့ဒီနေ့ဒီချိန်ထိအဲဒါတော်လိုင်းခီးအစကနေပါဝင်လာခဲ့တယ်ပေါ့နော်ဒါမောင်နှမနှစ်ယောက်လုံးအစကနေပါဝင်လာခဲ့တယ်ပေါ့အစကနေပြီးတော့ဒီနေ့ဒီချိန်အထိသွားနေရတဲ့ခီးအပေါ်မှာတော့ညီမအနေနဲ့အားရကျေနပ်မှုရှိရလားဒါမို့လို့ရှိရင်ဒါငါတော့ဒီခီးလမ်းကြီးကတော့အားမရဘူးလားအခုချိန်ကြီးတော့ပြောရရင်တော့ဒီခီးလမ်းရောအားရပါတယ်။ဘာလို့တဖြည်းဖြည်းချင်းညီမတို့ကသူတို့ဘက်ကိုဟိုဘယ်လိုပြောမလဲအာတုံခွန်ဆိုင်တဲ့ဟိုတိုက်ပွဲတွေအများကြီးရှိရဲ့အဲ့လိုစခန်းကုန်းတွေလည်းတစ်ခုပြီးတစ်ခုညီမတို့သိမ်းနိုင်ခဲ့တယ်။ပြီးလို့ရှိရင်ဒီမဲအောင်လိုင်းတို့တတိုက်ကိုလည်းညီမတို့ဒီဘက်ကနေပြီးတော့ဟိုညီမတို့ကမတိုက်ဘူးဆိုရင်တောင်မှညီမတို့ကဘယ်လိုမျိုးဟောပြလဲဆိုအရှိမရဲဘော်တွေအများကြီးရှိရဲ့သူတို့တွေကရှေ့ကနေပြီးတော့ရိုးရိုးချွတ်ချွတ်တိုက်ပွဲတွေဝင်ပေးနေတယ်။ညီမတို့ကကြာဒီအနောက်မှာဟိုသူတို့အတွက်ဘာတွေလိုအပ်လဲဘာတွေဟောဖြစ်လဲညီမတို့ကအများကြီးအရှိကိုလှုပ်ပေးရဲ့။အဲ့လိုမျိုးလေးရှိရပေါ့။ဒီခီးလန်းအတွက်ညီလေးနေနေရောဒီချိန်နေအခုဆိုတော်တော်ကြီးပေါ်မှာခကြီးကရောက်နေပြီ။ကျွန်တော်ဟိုးအရင်ဒီကျွန်တော်တို့ဒီချက်တနစ်စစ်ကြောင်းတို့ကော်ဘရာဘီနုံဘာညာအဲ့လိုစစ်ကြောင်းတွေမဖြစ်လာခင်စူဖက်မှုတွေမဖြစ်ခင်အချိန်နေနဲ့အခုချိန်နေနဲ့ရှင်းမယ်ဆိုမိုးနေမြေတော့ဖြစ်သွားပြီ။မုန်းနေမြေကျွန်တော်တို့ဒီလိုမျိုးအကူရုံးနဲ့ဒီလိုစုဖွဲ့ပြီးတော့မှစကားဝိုင်းတစ်ခုလုံနိုင်မှုအခြေအနေဆိုဟိုရင်တော့လုံးဝမရှိခဲ့ဘူးအဲနောက်ပြီးတော့ဘယ်လိုပြောမလဲစားတောက်နေထိုင်မှုကစဘယ်လိုပြောမလဲလုံးဝကွာရယ်ဗျာဘယ်လိုကွာလဲဆိုအရင်တော့ဆိုရှင်ဟိုမနက်ကညီလေးတယောက်ပြောခဲ့တယ်လို့ပေါ့မမကျောက်အမုံကိုပဲစားခဲ့ရတဲ့အခြေအနေမျိုးမမကျောက်တထုပ်ကို9ယောက်စားခဲ့ရတဲ့အခြေအနေမျိုးတို့ဒါမျိုးတွေကလွန်ခဲ့ပြီလုံးဝမရှိတော့ကျွန်တော်ကလုံးဝမရှိတော့ပါဒါမျိုးတွေမရှိတော့ရှေ့ဆက်ပြီးတော့လဲကျွန်တော်တို့ဒီထက်ပိုအားကောင်းမှုပဲရှိရယ်ဘယ်လိုလုပ်မလဲဒီထက်ပိုအားကောင်းမှုဆိုတာကလေတော်လိုင်းအိမ်မှာမင်းမပါလို့ဘာမှမဖြစ်ဘူးမင်းပါလိုင်းပိုကောင်းတယ်အဲ့လိုမျိုးပေါ့တယောက်မပါလို့ဘာမှမဖြစ်ဘူးဒါပေမဲ့အဲ့တယောက်ပါလိုင်းတယောက်အားပဲအကုန်လုံးဝိုင်းဝန်းပြီးတော့မှဒီထက်ပိုအားကောင်းမှုဆိုရင်အကုန်
wine view outside pool lu ye bo. Nyai a phit ba. Tor lan yi hu chong dwi la de dau chao da aku tor tor yi ko a sin bi ni de chain kala de khu phit ya phit la bi. A pi du lu jin ne target de khu chaung ni de khu nyin nyin ya bi mho chaung ni bo wo yaw ni lan chaung bo wo yaw ni bi. Chi set taw wo be shi ye. Di the bo bi a kaung kaung ne yaw chi set taw bo be tai twin chin ma. ဒါကျွန်တော်ဒါခုနကတော့စကူလေးတန်းလိုက်တာပေါ့နော်အဲဒါညီမလေးကတော့ဒါရဲမိမျက်လေးပေါ့နော်ဒါညီလေးကတော့ရဲဘော်ဘာလီဖြစ်ပါတယ်ဒါသူတို့နှစ်ယောက်လုံးကစစ်တဲ့ဆစ်ချောင်းอ่ะပေါ့နော်ဒါဒေါ်လိုင်းမောင်နှမတွေပေါ့နော်အဲပြီးတော့သူတို့ရှေ့မှာပြောခဲ့သလိုပဲပေါ့နော်ဒါသူတို့ဆိုရင်အဲဒီညီမလေးဆိုလဲထောက်ဖို့လောက်ရတာနဲ့အားမရပဲနဲ့ရှေ့တန်းလိုနေရာမျိုးတွေထိလိုက်စကန်းနေနေရာတွေလိုက်ပြီးတော့တက်နိုင်တာတွေပံ့ပိုးကူညီပေးနေတဲ့အဲတကယ်ကိုစိတ်သက်ခိုင်ပါတဲ့ရဲမိတယောက်ဖြစ်တယ်ပေါ့နော်ဒါညီလေးဆိုလဲဒါအတွေးခေါ်မြင်မာပြီးတော့ပေါ့နော်အကူလောက်မဲ့အလုပ်ကိုပဲဒီဇိုင်းမဲ့မဲ့လုပ်နေတဲ့သူတယောက်ဖြစ်တယ်ပေါ့နော်အဲကြတော့အဲတချို့ကအဲဒီဒီလိုပေါ့ညီတို့ညီမပါသူကအဲညီတို့အခုလုပ်နေတဲ့အလုပ်တွေကွာတကယ်တကယ်လုပ်နေတဲ့လူတွေကွာငါတို့ဘယ်ချိန်ပြီးမှလဲဆိုတဲ့ဟာမျိုးတွေစိတ်ဝင်စားနိုင်အောင်ဟုတ်တယ်နော်စိတ်ဝင်စားနိုင်အောင်အဲငါတို့ဘယ်လောက်ထိဟိုဟာဖြစ်မယ်ငါတို့ဘယ်လိုလုပ်ရမယ်ဆိုတဲ့ဟာတွေနဲ့ပဲကိုတို့လုံးပန်းနေကြနေ့စဉ်နဲ့မျှသိရမလားငါတို့ဘယ်လိုဆက်ပြီးတော့ဖီအားပေးနိုင်အောင်ကြိုးစားကြမလဲငါတို့တက်ဖွဲ့တွေပို့ပြီးတော့မြင့်တက်လာအောင်စွမ်းရည်ပြည့်ဝလာအောင်ဘာလို့ကြမလဲဒါတိုင်းတိုင်းနဲ့ပဲအဲကိုတို့တွေဒါအလုပ်တွေများနေကြမအားမလနိုင်ဘူးကွာဒီလားတကယ်တမ်းပြောရင်လေနော်အဲ့ဒါကြောင့်မလို့လဲဒီလိုအခြေအနေထိရောက်လာတယ်အဲ့တော့ချိုးတွေပြောနေတဲ့စကားတွေရှိတယ်ပေါ့နော်အဲဆိုတော့ဘယ်လိုပေါ့နော်မင်းတို့ရဲ့ဟိုဟာကြီးကကြာလာကြီးလားအဲမင်းတို့တွေကဘာတွေလုပ်နေတာလဲအထူးသဖြင့်ဒီတောင်ပိုင်းပေါ့နော်အဲမင်းတို့တွေကဘာတွေလုပ်နေလို့လဲအဲပြီးတော့ကျတော့ဒီများတွေတောင်မှဒီလိုတွေလုပ်နေပြီအဲမင်းတို့ကကျတော့ဘာဖြစ်လို့အားရကြမကောင်းတာလဲဘာလဲဆိုပြီးတော့ကွာနည်းနည်းအားမလို့အားမရဖြစ်တဲ့ပြည်သူတွေလည်းရှိတယ်ပေါ့နော်အဲ့တော့ဒါကကွာနည်းနည်းလေးစကားဟိုပါဖြစ်သွားရင်တော့ဒါခွင့်လို့ပေါ့နော်ဘာဖြစ်လို့ဆိုတော့ကိုတို့ဒီတီကိုရောက်အောင်လာခဲ့တဲ့အချိန်တော့တွေးမှာပေါ့နော်လမ်းမှာတွေးကြုံဖြတ်တန်းခဲ့ရတဲ့ဟာတွေအကုန်လုံးပေါ်မှာအခြေခံပြီးစဉ်းစားကြည့်တဲ့အခါညီတို့လှုပ်နေရတာဟာတကယ်ကိုမလွယ်ကူတဲ့အလုပ်တွေဆိုတာကိုတို့တကယ်နားလေတယ်ပေါ့နော်အဲ့ကြအဲ့လိုပြောနေတဲ့ပြည်သူတွေကိုရောသူတို့တွေတကယ်နားလေအောင်ညီတို့ဘာတွေပြောချင်ဘာဘယ်လိုပြောမလဲတော့ဟိုလက်ရှိပေါ့တော့အကိုတို့ဆိုရင်တော့လက်ရှိကျွန်တော်မြည်ပြီးကိုရောက်လာတယ်ပေါ့အဲရောက်လာမှာကျွန်တော်တို့ရဲ့အခက်ခဲကျွန်တော်တို့ဘယ်လိုရုန်းကန်နေလဲကျွန်တော်တို့ဘယ်လိုစူးစမ်းနေလဲဆိုတော့အကိုတို့မြင်ရတယ်အဲသူတို့ကိုယ်တိုင်ကလည်းကျွန်တော်တို့နောက်ကွယ်မှာပြကျွန်တော်တို့ကဒါပံ့ပိုးပေးနေတာပြီးတော့မှအားမလို့အားမရစိတ်နဲ့ပြောတာလဲဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်ဘယ်လိုပဲဖြစ်နေစေကျွန်တော်တို့ဒီမှာတကယ်လုံနေပါတယ်တကယ်လုံနေတယ်လုံနေတယ်ဆိုတာလဲကျွန်တော်တို့ကဟိုဘယ်လိုအပြောတတ်တ်လုံနေရမှာမဟုတ်ဘူးတောင်ပိုင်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 းဒါဘယ်သူပြောမြင်တောင်ပိုင်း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 ပဲထပ်တယ်လေလားတောင်ပိုင်းကဒေါ်လာကြီးအစကတည်းကစပြီးတော့မှရှင်ကြည့်ပါအဲရှင်ကြည့်ပါပြောချင်တာကတော့ကျွန်တော်တို့တောင်ပိုင်းဆိုတာကကျွန်တော်တို့တင်တန်းနေတက်တဲ့လေကီကောမြို့ကနေမှစပြီးတော့မှဒါအကုန်လုံးနှီးပါပေါ့နော်အူတီလာခဲ့ရတာဒီဒေါ်လာကြီးလမ်းကြောင်းပေါ်ရောက်ဖို့အဲ့ဒီမှာဘာဖြစ်လဲဆိုတော့ဟိုးဒီများတွေပြောနေလို့မြောက်ပိုင်းတို့ရခိုင်တို့ဘာတို့ညာတို့လုံနေတယ်လို့ကျွန်တော်တို့မှလက်နက်အင်အားလူအင်အားကိုလုံးဝ ready အစင်းနေဖြစ်မနေဘူးအဲ့ဒီအချိန်ဒီမှာကျွန်တော်တို့သူတို့ခေါ်တဲ့တိုက်ပွဲတွေကိုကျွန်တော်တို့ရောက်သွားခဲ့သူတို့ခေါ်တယ်ဆိုတာစကားစခေါ်တဲ့တိုက်ပွဲကိုပြောတာစကားစဘက်ကနေမှကျွန်တော်တို့ဘက်ကိုအလုံးရင်းဖိုးစစ်ဆင်လာတယ်အဲ့အချိန်မှာကျွန်တော်ကဘာမှအဆင်သင့်ဖြစ်မနေသေးတဲ့အချိန်မှာပဲကျွန်တော်ကရှိတဲ့လူတူလက်နက်ကလေးနဲ့ခုခံတွန်းလိုက်ရတယ်တော့ဟိုးမြောက်ပိုင်းတို့ရခိုင်တို့မှလူမျိုးအချိန်ကောင်းကောင်းယူပြီးတော့မှကျွန်တော်ကယူပါကျွန်တော်ယူပါကြက်ကြက်စနစ်ကြက်ကြက်ကျွန်တော်လုပ်ဖို့အချိန်မရှိဘူးအဲ့တော့အစောသူတို့မတိုက်ဘဲနဲ့အေးအေးဆေးဆေးသူတို့လုံးဝ viewer တွေဆွဲနေတဲ့အချိန်စီစင်နေတဲ့အချိန်မှာကျွန်တော်ကစီဝူးကြုံနေခဲ့ပြီသူတို့မတိုက်ခင်နေကကျွန်တော်တို့တိုက်လာခဲ့တာကျွန်တော်စစ်ပန်းနေပြီဒါစစ်သားတကားနဲ့ပြောမှသူပွင့်နေစစ်ပန်းနေပြီဒါပေမဲ့စစ်ပန်းနေလို့လေညီးတွားနေတာမျိုးမဟုတ်ဘူးရှစ်ဆက်ပြီးတိုက်နေမှာလုံနေဦးမှာပဲနားလေစီကျင်တာကဘာလဲဆိုတော့ဘယ်သူကတော့ဘာကိုတင်းလိုက်ပြီဘယ်သူကတော့ဘယ်မျိုးတင်းလိုက်ပြီမင်းတို့ရောဘာလုံနေတာလဲဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်တို့ရင်ထဲကိုမခံစားကြည့်ကျွန်တော်တို့လုံတယ်လို့လာပြီးမလုံဘူးဆိုရင်တော့ကျွန်တော်ရဲ့နေစဉ်ကြော်ဖြတ်နေရတဲ့အခြေအနေအခြေခံလေးတစ်ခုကိုပဲဒါလာပြီးတော့ပေါ့နော်လာကြည့်ပါကိုချင်းစာကြည့်ပါနောက်ဆုံးပြရချင်းပြလုံးဝအသက်အမားခံတယ်ကျွန်တော်လုံးဝအဲ့မှဲတဲ့ပေါက်တော့မှမဆုံးစရာဘူးလာခဲ့ကျွန်တော်အငတ်ခံပြီးထမင်းကျွေးမယ်ကျွန်တော်စားမယ့်ရိတ်ခေါက်ကျွေးမယ်လာကြည့်ကျွန်တော်ဘာလုပ်နေလဲအဲ့လိုပြောတဲ့သူတူတူကြချင်းပြောတယောက်မဟုတ်အယောက်တစ်ထောင်လဲလာခဲ့ကျွန်တော်အမားခံတယ်ကျွန်တော်ဘာလုပ်နေလဲဘလို့ရှစ်ဆက်သွားနေလဲဆိုတော့လာပြီးကိုယ်တိုင်ကိုကြမြင်မှာလာကြည့်ပါဒါမှကျွန်တော်တို့ဘဝကိုနားလဲမှာကျွန်တော်တို့ဘလို့လုံနေလဲဆိုတော့နားလဲမှာဟိုညီးပြနေတယ်တောင်ပိုင်းကတော့အလူခံတာပဲဘာဖြစ်တယ်ညာဖြစ်တယ်ပြောကြီးစံ100တောင်းပြစ်လိုက်လို့ရန်သူတယောက်တည်ဖို့ဆိုတာသူဘယ်စက်သားမှအာမမခံဘူးအဲ့တော့အရင်ဆုံးကိုကိုကိုစိတ်ဖြစ်ဖို့လိုတယ်ကိုကိုကိုကာကွယ်နိုင်မှဒီရန်သူကိုကိုကတိုက်ခိုင်းနိုင်မှာ
အဲ့တော့ကိုးမှာရှိတဲ့တက်ဆောင်ကြီးရောနောက်ဆုံးပြကျွန်တော်တို့တုံးလိုက်ပြီဒီပွဲတွေဘက်မှာငါပြစ်လိုက်တာတော့ကြီးတစ်ထောင်ကုန်သွားတယ်ကြီးတရာကုန်သွားတယ်ရန်သူတယောက်သေးတယ်မသေးတယ်တော့ဆင်းဆစ်လို့မရတယ်ကောက်လို့မရတယ်ဒါပေမဲ့ကိုမသေးွားဘူးလို့ရတယ်အဲ့တော့ကြီးဖြုံးွားဖြုံးနိုင်မှုလို့ရတယ်ပြစ်နိုင်မှုလို့ရတယ်ရန်သူနဲ့သူတွေကိုနေပြစ်တဲ့ခါမျိုးကြလို့ရှိရင်ကြီးမလောက
နေရာတိုင်းကိုတော့ကျွန်တော်တို့ကဒူးလျောက်ချင်းတွေလိုက်ပြီးပေးပြီးနေလို့မရဘူးပေါ့ဒါကိုတော့နားလေစေချင်ကျွန်တော်တို့တကယ်လုံနေပါတယ်လုံနေတာကိုမယုံဘူးဆိုလဲလာကြည့်ပါကျွန်တော်ခုနပြောသလိုပေါ့ကျွန်တော်စားမရိတ်ခါအငတ်ခံပြီးကြွေးမယ်လာကြည့်ပါအဲ့ဒါညီမကြိုးမရတော့ထင်ပါလိမ့်အခုပြောရမယ်ဆိုရင်တချို့လူတွေပေါ့နော်ညီမတို့တောင်ဝိုင်းကအလုံးမလုံဘူးလားတခြားဟိုဘက်ရခိုင်တို့ဘာတို့မှာပေါ့တော့အဲလုံတွေအများကြီးလုံနေရပေါ့ညီမတို့တောက်ပန်းငိန်လိုက်လားပေါ့အဲလိုင်းပေါ်မှာကြာတော့အလူတွေစွတ်ခံနေရအဲ့လိုကြီးရှိရဆိုတော့ဟိုမောင်လေးပြောရသလိုပဲညီမတို့မှာတချို့အကြောင်းညာကြီးကြချပြလို့ရတဲ့အကြောင်းညာကြီးရှိသူမချပြလို့ရတဲ့အကြောင်းညာကြီးလည်းအများကြီးရှိပါတယ်ဟိုဆနာကဟိုပြောလို့စေရေးစေရဆိုတာကြာတော့ဟိုတဦးတယောက်ထဲတဲ့ဟိုဖြစ်တဲ့ပုံစံမျိုးလည်းမဟုတ်ဘူးလေအဲအလူခံတဲ့ဘာညာဆိုတာကြာဆနာကပြောလို့ညီမတို့မှာလက်နက်ခဲရန်နေအများကြီးဟိုတည့်ရမလားအဲလိုအပ်ချက်တွေအများကြီးရှိရဲအဲ့လိုမျိုးလေးရှိရအတွက်ညီမတို့မှာလိုအပ်ချက်များသောကိုလိုက်ပြီးတော့ဖြည့်ဆည်းပေးရတယ်လိုက်ပြီးတော့အခုဆိုလို့ရှိရင်ရဲဘော်တယောက်မှာဟိုဘာကြီးလိုအပ်တယ်အဲ့လိုမျိုးလေးပါညီမတို့ကအများကြီးလိုအပ်တာအခုဒီမိုးရင်းဆိုလို့ရှိရင်မိုးရင်းဘာကြီးလိုအပ်လဲအခုဒီဆောင်းရင်းဆိုရင်ဆောင်းရင်းဘာကြီးလိုအပ်တယ်ရဲဘော်တယောက်မှာအဓိကလိုအပ်တာတော့သူတို့ရဲ့လက်နက်ခေရန်ပေါ့အဲ့လက်နက်ခေရန်ညီမတို့ဒီဘက်ကဖြည့်ဆည်းပေးရတဲ့အရာအများကြီးရှိရပြီအဲ့ကြောင့်မလို့ဒီတိုက်ပွဲတစ်ပွဲဖြစ်လာလို့ရှိရင်ညီမတို့ကဒီရတို့အနောက်ကနေပြီးတော့ပံ့ပိုးကူညီပေးရတယ်အဲ့မျိုးလေးရှိလို့ညီမတို့ကအလူခံတာတွေလည်းဖြစ်တယ်။အဲတချို့တည်တည်ကြင်ပါတယ်ညီမတို့အလူခံလားမခံဘူးလားအလူခံလားမခံဘူးလားဆိုအလူခံပါတယ်။ဒါပေမဲ့အလူခံတယ်ဆိုတာဆွမ်းနာပြောသလိုပဲဒီဖြည့်တွင်းပေးရမယ့်အရာတွေအများကြီးရှိရအတွက်ညီမတို့ကအလူခံခြင်းဖြစ်ပါတယ်။တိုက်ပွဲတွေလည်းအခုဒါအခုမှနည်းနည်းလေးအေးသွားပါဟိုဟိုတလောကဆိုလို့ရှိရင်ညီမတို့ဒီတိုက်ပွဲတွေရှိပါစကန်းကုန်းတွေပါတိမ့်တာတွေအများကြီးရှိပါတယ်။ဒါတွေကိုလည်းပြည်တွေတိမာပါ။အဲကြောင့်မို့ဟိုတချို့လူတွေရှိပါအဲသိရမလားအဲ့လိုအလုံးမလုံးဘူးအဲအဲ့လိုပဲခံနေတဲ့အဲ့လိုမျိုးပြောရတဲ့လူတွေကိုလည်းအဲဆန္ဒမောင်လေးပြောလို့လာပြီးတော့အညီမတို့ဘက်ကိုလာပြီးတော့ကြည့်ကြည့်လဲပါတိလားညီမတို့ဘလို့အနေထားရင်မှဘလို့အလုံးအလုပ်တွေလုပ်နေပါတယ်ပြောသိရမလားချပြခြင်းနဲ့တကယ်တကယ်ချပြလို့ရရင်သိရမလားအဲအဲ့လိုမျိုးလေးပဲအညီမတို့စကားတော့အများကြီးမပြောတဲ့လို့သိရမလားအဲ့လိုမျိုးလေးဟိုကိုကတော့ရင်ထဲမှာချပြခြင်းနဲ့အရာတွေကတော့အများကြီးပဲပြည်သူတွေကိုဒါပေမဲ့ကိုတွေဘက်ကတော့ချပြလို့မရဘူးပေါ့အပေါ်ပိုင်းမှာအကြီးကအများကြီးအလုပ်တွေလုပ်နေကြရပေါ့အဲ့လိုလေးရှိပါတယ်အဲ့လိုညီမကတော့တည်စီခြင်းနဲ့အလူခံနဲ့ဆိုတာလဲအဲပြောရမယ်ဆိုရင်တော့ဆန္ဒဟိုဖြည့်တင်းပြရမယ့်အရာရှိရတဲ့အလူခံတာအလူခံခြင်းအကြောင်းအရာဖြစ်ပါတယ်ဟုတ်ကောဒါကအမှန်ပဲပေါ့နော်အမှန်ပဲအဲကိုတို့ဒီကိုရောက်တဲ့ချိန်မှာကိုတို့ပြန်ပြီးအားကြရတဲ့အကြောင်းအရာအများကြီးရှိတယ်တကယ်ပြောရရင်ဒီနော်ဟိုဘာလို့လဲဆိုတော့အဲကိုတို့စစ်တပ်ထဲမှာနေခဲ့တယ်ကွာဒီလားစစ်သားမပီသားတဲ့ကောင်တွေအများကြီးတွေ့ခဲ့ဘူးလေတကယ်ပြောတာအဲ့ဒါပေါ့နော်ဒါကိုထက်အများကြီးငယ်တဲ့ဒါညီညီမတွေရှိတယ်ပေါ့နော်ရှိတယ်အကိုတို့တွေ့ခဲ့ကြတယ်ကွာသီလားဒါပေမဲ့သူတို့တွေရဲ့ဒီတော်လိုင်းကြီးပေါ်ထားတဲ့ခံယူချက်တွေစိတ်ထားတွေကွာသီလားအဲပြီးရင်သူတို့ကိုသူတို့ပြင်ဆင်ထားတဲ့ဟာတွေကအရွယ်နဲ့မလိုက်အောင်ပေါ့နော်လုံးဝကိုရစ်ကြန့်တည်ငြိမ်ပြီးတော့ကိုလိုရမယ့်အလုပ်ကိုပဲအယုံဒီဇိုင်းလုပ်နေကြတယ်ဆိုတဲ့အဖွဲ့တွေလည်းအများကြီးတွေ့ရတယ်ပေါ့နော်အဲကြတော့ခုနပြောသလိုပါပဲညီတို့ညီမတို့ရဲ့ရှင်ထဲကိုကိုကခံစားနိုင်အောင်လို့ဒီလိုနေရာအထိလည်းရောက်လာခဲ့တယ်ပေါ့နော်လာခဲ့တာဖြစ်တဲ့အချိန်မှာလည်းကိုတို့တကယ်ကိုတူတူတန်တန်တိကျရတဲ့အရာတွေရှိတယ်။အဲကြတော့ဟိုတခုခုဆိုရင်ဒါကိုတို့ကညိုးလေဒီဥစ္စာတော့အောက်တော့ထဲတော့မထင်းနဲ့ပေါ့နော်။ဒါပေမဲ့ပြည်သူကလည်းဘာလို့လဲဆိုတော့အဲတကယ်တမ်းပြောရရင်တော့အချို့ကကြတော့အားမလို့အားများဖြစ်တယ်။ဒါကြာလာပြီကြာလာပြီဆိုတဲ့အတွေ့ပေါ့နော်။အဲ့လိုဖြစ်အောင်လည်းစစ်တပ်ကလှုပ်ထားတယ်။အဲလှုပ်ထားတော့ကြတော့သူကအဲတဖြည်းဖြည်းခက်ခဲလာတဲ့အရာပေါ်မှာဒီတော်လည်းကြီးမပြီးသေးဘူးလား။မပြီးသေးဘူးလားဆိုတော့အဲ့မှာကြည့်လိုက်တဲ့အချိန်မှာဒါမပြည့်စုံသေးတဲ့အဖွဲ့တွေကိုသွားမြင်ပြီးတော့လောက်ကြသေးဘူးလားမတိုက်ကြသေးဘူးလားဆိုရင်အမြင်မျိုးတွေဖြစ်လာတဲ့အခါမှာဒီလိုမျိုးတင်အောင်တင်မာတွေဖြစ်လာစေတယ်ပေါ့နော်အဲနောက်တစ်ခုကတော့ဒါတစ်ဖက်ကနေပြီးတွေးခွဲတဲ့ဟာမျိုးတွေလည်းရှိတယ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်ပြည်သူကဒီလိုမျိုးပြောတယ်ဆိုတဲ့အခါမှာညီမတို့ကဒီလိုမျိုးလေးပြန်တုံ့ပြန်ပေးလိုက်တာကိုကကိုတို့ကတော့တကယ်ကျေးဇူးတင်တယ်ပေါ့နော်အဲခုနလိုပဲတကယ်ကိုတုံညာအနေစရတဲ့အနေထားတွေအများကြီးရှိတယ်အဲနောက်တစ်ခုကပေါ့နော်အဲညီတို့ညီမတို့လို့မဟုတ်ဘဲနဲ့အခြားဒေါ်လာရင်းပေါ်မှာတစ္ဆာဖောက်ပြီးတော့ကိုကျိုးရှာနေတဲ့ချို့အဖွဲ့တွေကိုဒါပြည်သူကလည်းတချို့တိတဲ့အခါမှာပေါ့နော်အဲဒီလိုဟာတွေပေါ်မှာပြောဆိုခြင်းလည်းဖြစ်နိုင်တယ်လို့ကိုတို့ကတော့ယူဆတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ကိုတို့လောရမယ့်အလုပ်တွေဆက်လုပ်ကြမယ်အဲပြီးတော့ညီတို့ညီမတို့ခုနလိုခံယူပြီးတော့ကောင်းကောင်းမွန်မွန်လေးပြန်ပြီးတော့
don't be ambition, Pierre, Hamu, go away, grow up with the Bojade, chain dino, grody, donated Loga, Bloody Key Yodesura, the Pivina, Tila Valimono, I dwell a grody, Pubio, Josa Jamono. You live away the Gari, Mia, Mia, Gumia, not on Layer. Time go the Bojazo. Go ye know, a Yazo, the Gari the Honeva go, Dizagawan Liu, and a Cholechine. Huh? Hello? Tolan Yema. Mim Baluan Pibu. Mim by Pugone. Hold on, you leave your wire. Arali, the Gago Yen, go in it, the Gago, Yau de, Pidu Ginelli, Yosigen, Tolan Yema, Kamiaru, Mabalu, Paman Pibu, Time, Kamiaru by Pugone. And I would not that. Now sight the Pogani, what Piambiome. No? Taumayu, Kamiaru Matokanlu, Paman Pibu. Talking, Pugone. Don't mind to get a little lonely by Surao. Dining in your mangy, Shima, Genoru, threw a pure Zahai in it, the deep pia in it, Biduo. Tolema, Camaro, Mabaula. Pampu, Maru Pine, Pugone. Don't mind Camaro, Matokangla, Pamampu. Don't mind Camaro, talking, Pugoma, Surya, Pioja in it, General Biduamangaro, Dansuret, Zahawan season, Liu, Mavendigon Chowai, Alomachi do de Maria.